Super Sunday ma asoji same bwe ga Africa bwe Crystal Palace ne Everton ye bwe ara ga London ma kan me Crystal Palace ye Sahaba ma so Sahaba ga di totto ko yalat kaung ne athe phet lo Manchester City ko raw ti kan tha da Everton ga le ho tane ga ma di nau cha ko ne nai bwe ya tha de athin phet de atwa cha da Everton ga le totto ko blo byo mle di a chi ni kaung ne a chi ni myu ya aw chu sa ni ya de a chi ဒါပေမဲ့ဒါဒီပွဲကလည်းတကယ်ကြီးကောင်းနိုင်တဲ့ပွဲဖြစ်ပြီးတော့နောက်တဲ့အဲ့ပွဲကဆက်နှစ်ခွဲဆိုတော့ကျွန်တော်တို့ UK ညနေ6:00နာခွန်နာရီပေါ့ပြီးတော့မှဒါ တခက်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 ကံရမယ်ပွဲဖြစ်တယ်ဒါကျွန်တော်တို့တကယ်ကိုကြည့်ကောင်းနိုင်မယ်ပွဲဖြစ်တယ်ပြီးတော့မှာနော်တန်ဖောရက်စ်နဲ့ဒါလစ်ဗာပူးရဲ့ပွဲဒီပွဲကတော့ဒါဆောင်တန်ရဲ့စိတ်မယ်ရီမှာကံမယ်ဒီဆောင်တန်ကဒီနေ့ရာဒီမှာထူးခြားခြားမန်စီးတီကိုတပွဲတည်ရေနှစ်ပွဲလုံးတည်ကြပြဂိုးမရှိတည်တပွဲဝမ်းဝမ်းတည်တပွဲကြတယ်နှစ်ပွဲလုံးတည်ကံထားတယ်ဆိုတော့မန်စီးတီအတွက်အမှန်တ
မှာတပွဲပဲဘာဆိုနာဒီနီးပြားလက်ထက်မှာရှုံးထားတယ်ဆိုတော့တစ်ဖက်ကဒီပွဲကလည်းတော်တော်လေးကြည့်ကောင်းတယ်အထူးဖြင့်စီးရီးကမနေ့ကနာပိုလီနိုင်ပြီးတော့အင်တာမီလန်တည်ကြတဲ့အချိန်မှာဂျူဗန်တက်စ်တို့အခွင့်ရေးရှိတယ်ဂျူဗန်တက်စ်ကဒီတစ်ဖက်မှာဒါအင်ကွဲမှာပဲဆာလာမတီနာတာနာအသင်းနဲ့ကမ်းရမယ်ဒါပေမဲ့ဒါအက်တလန်တာနဲ့ဘိုလိုညာပွဲထက်ရိုမာလာဇီယိုရဲ့ရောမဒါဘီလည်းရှိတယ်ဒီပွဲကလည်းတကယ်နောက်ထပ်ကြည့်ကောင်းမဲ့ပွဲဖြစ်တယ်ဒါရောမဒါဘီဆိုရင်ဒါမော်ရီစီယိုဆာရီနဲ့ဒီဂျိုစီမော်ရီညိုတွေ့မှာဖြစ်တယ်ပြီးတော့မှအာဘီလိုက်ဖ်ဆန်နဲ့အန်ထရန်ဖရန်ဖတ်ရဲ့ပွဲပြီးရင်ဒေါ်မန်ရဲ့ပွဲရှိတယ်ဒါပေမဲ့ပြည်သစ်ဘက်မှာဆိုရင်မူရာကိုနဲ့ PSG ပွဲရှိတယ်ဆိုတော့ပွဲတွေကတော့တော်တော်လေးကောင်းတယ်ဆိုတော့ကျွန်တော်တို့အတွက်ကြည့်ကောင်းမဲ့ပွဲကြီးရှိလို့တော်တော်လေးကိုစိတ်ဝင်စားစရာရှိတယ်ဒါ PSG ပွဲဆိုရင်ဒါမက်ဆီကအခုဒီဒဏ်ရာဖြစ်နေရလားနေမကောင်းတာလားဒီပွဲကိုသူမပါဘူးလိုက်သွားတဲ့စင်းတွေကလည်းမပါဘူးဆိုတော့ဒါဒီစူပါဆန်ဒေးပေါ့စူပါဆန်ဒေးမှာပေပွဲကတော့အကောင်းဆုံးဖြစ်မယ်ကျွန်တော်ထင်တော့လန်ဒန်ဒါဘီပွဲကတော့အကောင်းဆုံးဖြစ်မယ်စပါးနဲ့ဝက်ဆန်နဲ့ပွဲဒါပေမဲ့ဒါအဲ့ဒါကတော့ဒါအင်္ဂလန်ဘက်မှာပေါ့ဒါပေမဲ့အကလစီကိုကတော့အကောင်းဆုံးဖြစ်မှာပေါ့ဒါရီယယ်မက်ဒရစ်မှာကရင်ဘန်ဇီးမာပါဘူးမပါဘူးမသေးချဘူးဆိုပြီးတော့သတင်းတွေတက်နေတယ်ဒါလက်ရှိဒါစူပါဆန်ဒေးမှာကြည်ကောင်းမဲ့ပွဲစီနေတဲ့ကပွဲပါဒါဘေးသတီနေနေဘေးပွဲကဖြစ်အကြိုက်ဆုံးဖြစ်ပြီးတော့ဒါတခုလို့ရှိရပဲပိုလိုပွဲတွေဇက်တိုက်ပြစနစ်ခွဲစားရတယ်ဒါကျွန်တော်တို့ရှိမှာဆိုစနစ်ခွဲရှိတယ်နှစ်ခွဲရှိတယ်ပြီးတော့မှ၄ခွဲရှိတယ်
6နာရီရှိတယ်ပြီးတာနဲ့ည7နာရီရှိမှာဇက်တိုက်တော့ကျွန်တော်နေ့လေ12နာရီနဲ့ည10နာရီဒီဇက်တိုက်ကံဆိုတော့မချောင်းတော့မချောင်းဘောလုံးကကြည့်တဲ့ပြည်သက်တွေနဲ့ဒါပြည်သက်တွေနေဒီ Super Sunday မှာဘယ်ပွဲအကြိုက်ဆုံးလဲကိုယ့်ရဲ့မြင်လေးတွေကိုကွန်မန့်မှာဝင်အောင်မှတ်ချက်ပေးကြပါလို့ကျေးဇူးတင်ပါတယ်ရေးတော်ဘုံအောင်ရမြည်